Yang ko insertion ne gani pin chu so lai pare. Solution ne gani di net set pe ma ga phone internet line set aku nasa pok kaung la lo 5G setting chain na ni lan le ba. Long a tawu ne ni li fita ja mo video le ko ma jaw ba ni asa thong ti cha le ji pe ko min ta ye khan pare. Solution ka patama thong ni ne phone setting ne ko win lai ba. Pi yin no APPS ထဲကိုထည့်ပြီးတော့ဝင်လိုက်ပါဒီတဲ့ရောက်အောင်တော့ဒီမှာ manage APPS ထဲကိုနှိပ်ပြီးတော့ဝင်လိုက်ပါပြီးရင်တော့ဒီပြထားတဲ့နေရာလေးမှာ send to kit ဆိုပြီးတော့ရေးပြီးချလိုက်ပါပြီးရင်တော့ဒီ software လေးကို clear cache လုပ်ပေးလိုက်ပါညပြထားတဲ့နေရာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ okay ကိုနှိပ်လိုက်ပါဒါပြီးရင်တော့ setting နဲ့က display ဆိုတာလေးကိုဝင်လိုက်ပါပြီးရင်တော့အောက်ကိုဆက်ပြီးတော့ status bar တွေကိုဝင်လိုက်ပါဒီနေရာမှာ show internet speed ဆိုတာလေးပိတ်ထားလို့ရှိရင်အားလေးကိုဖွင့်ပေးလိုက်ပါအဲ့ဒါလေးကိုဖွင့်ထားမှသာကျွန်တော်တို့ဖုန်းရဲ့ internet speed ကိုမြင်ရမှာဖြစ်ပါတယ်အားလေးကိုပိတ်လိုက်ရင်တော့ internet speed ကကြောက်သွားမယ်ဖွင့်လိုက်လို့ရှိရင်တော့ပြန်ပေါ်လာမယ်ကျွန်တော်တို့ရဲ့ရန်ကုန် insertion လေးကို subscribe လေးနှိပ်ပေးထားပါဦးနော်Hey,ကျွန်တော်တို့က 5G internet setting ချိန်မှုအတွက် setting နဲ့က sync and mobile network ဆိုတာကိုဝင်လိုက်ပါမယ်။ပြီးရင်တော့ကျွန်တော်တို့ internet setting ချိန်မဲ့ sync ကတ်တဲ့ကိုဝင်ပေးလိုက်ပါမယ်။ပြီးရင်တော့ဒီမှာရှိတဲ့ access point name ဆိုတာကိုနှိပ်လိုက်ပါ။ပြီးရင်တော့အောက်ကိုဆွဲပြီးတော့ new APN ဆိုတာကိုနှိပ်လိုက်ပါ။ပြီးရင်တော့ 5G setting ချိန်မှုအတွက် name ကိုနှိပ်လိုက်ပါ။ဒီနေရာမှာတော့ပြထားတဲ့အတိုင်း 44885G ကိုထည့်ပေးလိုက်ပါ။ဒီကမှာတော့လေးတွေပါထည့်ပေးလိုက်ပါ။မှန်အောင်ရေးပြီးတော့ရင်တော့ OK ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့သူ့အောက်က APN ဖားလေးကိုနှိပ်လိုက်ပါ။အဲ့ထဲမှာတော့4488ကိုထည့်ပေးလိုက်ပါ။မှန်အောင်ရေးပြီးလို့ရှိရင် OK ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့အောက်ကိုဆွဲလိုက်ပါ။ APN တိုက်နေရာမှာ TEFAUND default လို့ရေးပေးလိုက်ပါ။မှန်အောင်ရေးပြီးတော့ရင်တော့ OK ကိုနှိပ်ပေးလိုက်ပါပြီးရင်တော့အဲ့ဒီအောက်က APN protocol နေရာမှာတော့ပြထားတဲ့အတိုင်းလေးရေးပေးလိုက်ပါအဲ့ဒီအောက်က APN roaming ဆိုတဲ့နေရာမှာတော့ IPv4 ကိုရေးပေးလိုက်ပါပြီးရင်တော့အောက်ကိုဆွဲလိုက်ပြီးတော့ဒီ barrier ဆွဲနေရာမှာ unspecified ကိုအမှန်ကြီးဖြုတ်ပြီးတော့အောက်ကဟာတွေအကုန်လုံးကိုအမှန်ကြီးနှိပ်ပေးလိုက်ပါပြီးရင်တော့ OK ကိုနှိပ်ပေးလိုက်ပါဒါတွေအကုန်ပြီးသွားရင်တော့အောက်ကမောစာကိုနှိပ်ပြီးတော့စစ်ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့စောစောကကျွန်တော်တို့ရေးထားတဲ့ 5G setting လေးပေါ်လာပါပြီအဲ့ဒါလေးကိုနှိပ်ပြီးတော့ရေးပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဖုန်းရဲ့ internet line ဆရာကအရင်ကတည်းကပို့ပြီးတော့2ဆလောက်ကောင်းလာပါလိမ့်မယ်ဒီတော့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့ machine learning ဖြစ်ဖြစ်နောက်ထပ်သိချင်တဲ့အကြောင်းအလေးချင်းဖြစ်ဖြစ် comment ထဲမှာရေးပေးခဲ့လို့ရပါတယ်နောက်နေ့မှာလည်းလူမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုလက်တင်တင်ဆက်ပေးနေအောင်ကျွန်တော်တို့ရဲ့ရန်ကုန် insertion လေးကို like and subscribe နေတာကိုမမေ့နေအောင်နော်